ရှမ်းမြောက်ဒေသကစစ်ကောင်စီရဲ့ရှေ့မြောက်တိုင်းစစ်ဌာနချုပ်ရှိရာလာရှုမြို့နယ်အနီးတစ်ဝိုက်ကစစ်ကမ်းကိုမြောက်ပိုင်းမှာမိပူပေါင်းတပ်တွေကဇူလိုင်လ3ရက်နေ့ကစတင်တိုက်ခိုက်ခဲ့တာပါ။အခုဆိုရင်တော့တိုက်ပွဲတွေကမြို့ထဲထိရောက်လာခဲ့ပါပြီ။ကိုကန့်တဲ့ MNDA ဦးဆောင်တဲ့မြောက်ပိုင်းမှာမိတပ်တွေဟာလာရှုမြို့ကိုလုံးရင်းနဲ့ချင်းကပ်ဝင်ရောက်လာပြီးဒီကနေ့ဇူလိုင်လ24ရက်မနက်ပိုင်းထိတိုက်ပွဲတွေပြင်းထန်ဖြစ်နေတယ်လို့လာရှုမြို့ဒေသခံတွေကမြန်မာနောင်ကိုပြောပါရယ်။မြို့သိမ်းတိုက်ပွဲ3ပတ်ကြာလာချိန်မှာတက်စကန်တချို့ကိုစစ်ကောင်စီကလက်လွတ်ခဲ့ရပြီးဖြစ်ပါတယ်။ဒါရှိုမျိုးရန်တိုင်းအောင်ဖျားအနီကအမှတ်41ခြေလင်းတရင်ကိုဇော်လိုင်လ21ရက်နေ့မှာကိုကန့်တပ်ဖွဲ့ကသိမ်းပိုက်ခဲ့ပြီးမြို့ဝင်မဟုတ်ဦးသည့်ကိုကန့်တပ်ဖွဲ့ဝင်တွေရောက်လာပြီးလို့ဒေသခံတွေကပြောပါတယ်။ရက်ွက်တစ်ကနေကာကြီးဝင်းမဲ့တချောင်းလုံးမှာကိုကန့်တပ်တွေတက်ဖြန့်ထားပြီးမြို့လယ်ကောင်ထီတော့ဝင်မလာကြသေးဘူးလို့ဒါရှိုမျိုးဒေသခံတူကအခုလိုပြောပြပါတယ်။ပေါ်ပြီးတော့ပြစ်တင်လာတာပေါ့ဘယ်လိုပြစ်တင်လာလဲဆိုတော့ကိုဒီနန်းခိုင်ကျန်တဲ့အောင်ချင်းကြီးကတကြောမှာပေါ့နော်အခုပြစ်နေတာကလောချိုးမျိုးအဝင်မအောင်ပြစ်နေတာပေါ့နော်ဒီမုန်းနာနာအထီကိုသူတို့ကလည်းရောက်လာပြီပေါ့နော်အဲကျန်တဲ့အောင်ပဲတကြောပေါ့ကျန်တဲ့အောင်ဆိုတော့မှဒီနန်းခိုင်ပါပါပြီကာကြီးဝင်ပါတယ်ကျန်တဲ့အောင်ပဲပါတယ်ပေါ့နော်နောက်ပြီးတော့ဟိုဘက်ကဆိုရင်ဒီနံပါတ်2နေကြီးဟိုဘက်ကနံပါတ်2ဘက်ကတက်လောင်းခွဲပြက်ပေါ့အဲ့ဘက်ကတော့တော်တော်ဖြစ်သွားတာပေါ့နော်ရှမ်းပြည်နယ်မြောက်ပိုင်းရဲ့မြို့တော်လူတော်တင်စားကြတဲ့လာရှိုမြို့ရဲ့ဧရိယာထက်ဝက်နီးပါးမှာတိုက်ပွဲတွေဖြစ်နေပြီးလာရှိုလေစိတ်အနီးကရှေ့မြောက်တိုင်းစစ်ဌာနချုပ်နာအထိကိုကန့်တက်တီချင်းကပ်လာနေပြီလို့မြို့ကန်တွေကပြောပါရယ်တိုက်ပွဲတွေပြင်းထန်နေတာကြောင့်မြို့ထဲမှာပိတ်မိနေတဲ့အရက်သားတွေရှိနေတယ်လို့လည်းသိရပါရယ်လာရှိုမြို့တိုက်ပွဲအခြေအနေတွေနဲ့ပတ်သက်ပြီးနောက်ထပ်မြို့ကန်တို့ပြောပြတာကမြို့ရဲ့ပတ်လေစတဲ့ကိုလို့ဒီချောင်းနဲ့တို့ကျွန်တော်မြည်တယ်ပြီးတော့ကျွန်တော်ရပ်ပတ်တဲ့ချမ်းလောက်ပေါ့ချမ်းလောက်တို့နေရာကြီးသားပြီးကျန်တဲ့ဒီကျွန်တော်တို့အခုအန်ဒီအများနဲ့ဆင်းပြတော့လဲဆိုတော့ကျွန်တော်တိုင်းအရှိမြောက်တိုင်းဆက်တော့လာကျွန်တော်ရမဖားနေတော့ဒီနေ့ဒီတော့ဒီထဲမှာဆေးပုံတဘုံလောက်ပဲဆက်တော့ပါအဲ့အဲ့ထဲမှာလည်းကျွန်တော်မပြေးနိုင်လဲလက်လက်လက်သားသမားတွေသားမရှိတဲ့လူတွေကျွန်တော်ဆိုင်ငယ်ရှိတဲ့လူတွေဆိုင်ငယ်နဲ့ပြေးရတာဒီကလေတချို့ကလည်းအိမ်ကြီးတောက်နေတဲ့လူကျန်ခဲ့တာတွေပါတို့တော့နောက်ဆုံးသုံးပြီးကျွန်တော်တို့ကမပြေးပဲကျွန်တော်တို့တောက်ပြီးပြေးပြီးပဲကျွန်တော်တို့ကနောက်ဆုံးအချက်ကြတော့အခုကကျွန်တော်တို့ပြီးရတယ်နေသားပြတော့လာရှုမြို့နယ်မှာလူကြီး3,300နီးပါးနေထိုင်တယ်လို့2014တကောင်စင်းရသိရပြီးတဝက်ကျော်ဟာမြို့ပေါ်မှာနေထိုင်တယ်လို့လည်းသိရပါတယ်။ဒါပေမဲ့တိုက်ပွဲတွေစတဲ့ဒီလာဆန်းပိုင်းကလေးကမြို့နယ်လူကြီးအများစုကမြို့ကိုစွန့်ခွာသွားကြပြီးဖြစ်ပါတယ်။စစ်တပ်ထဲမှာနှစ်ပေါင်း20လောက်နေခဲ့သူစီရီယန်တပ်အရာရှိပိုကြီးစင်ရောကတော့ကိုကန့်တက်တရားလာရှုမြို့ကိုမကြခင်မှာအလုံးစုံသိမ်းပိုက်နိုင်နေမယ်လို့သုံးသပ်ပါတယ်။လာရှုမြို့သိမ်းတိုက်ပွဲဟာကိုကန့်တက်ဖွဲ့ရဲ့ဂျားဖြက်စီရေးရီမှန်းကြတာဖြစ်ပြီးအဲဒီကနေတဆင်ရှမ်းပြည်နယ်တောင်ပိုင်းနဲ့ကင်းနီထိတိုက်ပွဲတွေဆက်လက်ကျယ်ပြန့်သွားနိုင်တယ်လို့သူကဆိုပါတယ်။လာရှုမြို့ကိုအလုံးစုံသိမ်းပိုက်နိုင်မှုဆိုရင်တော့အရှိမြောက်တိုင်းစစ်ဌာနချုပ်အပါဝင်နောက်ထပ်ခြေလင်းတရင်တင်ကားတရင်အမြောက်တရင်စတဲ့စစ်ကောင်စီရဲ့တက်စကန်6ခုလောက်ကိုသိမ်းပိုက်ရမှာလည်းဖြစ်ပါတယ်။တစ်ဖက်မှာလည်းလာရှုမြို့တဝိုက်မှာတက်ဆွဲထားတဲ့အာဏာသိမ်းစစ်ကောင်စီတပ်ရဲ့ဒုတိယဗိုလ်မှူးကြီးတဦးပါဝင်တပ်သား300ကျော်ဟာလည်းပြီးခဲ့တဲ့ဇူလိုင်လ21ရက်နေ့ကလက်နက်ချအလင်းဝင်လာကြောင်း MNDA တပ်ဖွဲ့ကမနေ့ကရုတ်တံမှတ်တမ်းထုတ်ပြန်ထားပါတယ်။လာရှိုမြို့ပြင်တီပေါ်နောင်ချိုကြောင်မဲမြို့တွေနဲ့မန္တလေးတိုင်းကမိုးကိုတပိတ်ချင်းမတရားဆင့်ကူးနေတဲ့ကစစ်ကောင်စီစခန်းတွေကို10/29စစ်စင်အပိုင်းနှစ်အနေနဲ့တိုက်ခိုက်နေရလဲဖြစ်ပါတယ်။